အခက်တဲ့ view အားလုံးပဲမင်္ဂလာပါဆိုတော့အခုချိန်လောက်ဆိုလို့ရှိရင်တော့ Galaxy Unpack ကိုလည်းလူတိုင်းကြည့်ပြီးသွားကြလောက်ပြီလို့ထင်ပါတယ်ဆိုတော့ကျွန်တော်လက်ထဲမှာရောက်နေတော့ Galaxy Z Fold4 နဲ့ Z Flip4 လေးလိုပဲဖြစ်ပါတယ်ဆိုတော့ specs ကိုတော့အားလုံး event ကြည့်ပြလို့ရဆိုတော့သိမိလောက်ပြီလို့နော်ဆိုတော့အားကြောင့်ကျွန်တော် first impression လေးနဲ့ hands on လေးပဲသွားလိုက်မယ် okay စလိုက်အောင်ဆိုတော့ကျွန်တော်အရင်ဆုံး Flip4 လေးနဲ့စလိုက်အောင်ဆိုတော့ Flip ကတော့ကျွန်တော်အခုဒီမှာ color 3ရောင်ရှိရယ် Pura Purple Blue နဲ့ Beige ပေါ့နော်ဆိုတော့ပြောမယ်ဆိုလို့ရှိရင်တော့ရှေ့က generation နှစ်ခုက color တွေထပ်စားလို့ရှိရင်ဒီကောင်လေးကပို့ပြီးတော့ color လေးရဖြော့သွားတယ်ဒီ color ဆိုရင်တော့အားလုံးမြင်မှုနေကြမှာပါကျွန်တော် A series မှာလည်းတောက်လျှောက်သုံးနေတဲ့ color ပေါ့နော် A53 ကနေ A73 ထိကိုပါတဲ့ color တစ်ချက်ကိုင်းကြည့်လိုက်တဲ့အခါမှာအရင် Flip 3နဲ့ဘာတွေကွာခြားသွားလဲဆိုတော့အဓိကသိတာတဲ့ချက်ကတော့ပို့ပြီးတော့ slim ဖြစ်သွားတယ်ပို့ပြီး sleek ဖြစ်သွားတယ်ဆိုတော့ဒီအောက်ချိန်သားလေးကိုင်ကြည့်ပဲဆိုပို့ပြီးတော့တည်တာပါเนาะသူကဒီ texture လေးကပို့ပြီး smooth ဖြစ်လာတယ်ပြောမှဆိုအနည်းဆက်ဆုံးကျွန်တော်ဒီလက်ရှိ Galaxy S22 series ရဲ့ဒီကြောပတ်နဲ့တော်တော်လေးမှတူသွားတယ်ဆိုတော့ဒါကသူရဲ့ဒီအပြင်ပိုင်းနဲ့ design ပါပါเนาะ big quality ကလည်းပြောမှဆိုလို့ရှိရင် Flip 3ထက်ဆိုင်အများကြီးပို့ပြီးတော့ကျစ်လာတယ်လက်ထက်မှာကိုင်ရပို့ပြီးတော့ comfortable ဖြစ်သလို hand feeling လည်းတော်တော်လေးမိုက်လာတယ်ဆိုတော့ကျွန်တော် color ကတော့လက်ရှိမှာတော့ဒီ beige color လေးကိုနည်းနည်းလေးပို့ပြီးတော့သဘောကျတယ်ဘာလို့ဆိုတော့အရင် beige color ထက်စားလို့ရှိရင်အရင် beige color ကနည်းနည်းလေးဝါတဲ့ဘက်ကိုသွားတယ်သူကအဲ့လိုမဟုတ်ဘဲနဲ့နည်းနည်း peachy ဖြစ်တဲ့ဘက် color ဘက်ကိုသွားရပါတော့လက်ထက်မှာကင်ထားမယ်ဆိုလို့ရှိရင်ယောက်ျားလေးဖြစ် main လေးဖြစ်ဖြစ်တော်တော်လေးကိုဒီကောင်တောက်ကြွားရဲ့ color လို့ပြောလို့ရတယ်ဆိုတော့ display ပိုင်းမှာတော့အရှေ့က flip 3နဲ့ကွာခြားသွားတာဘာလဲဆိုတော့အရှေ့က flip 3လို့ပဲ 120Hz ဒါပေမဲ့သူက 1Hz ကနေပြီးတော့ 120Hz ကို vary ပဲသွားပြီးတော့ refresh လုပ်ပေးမယ် LTPO နဲ့ဖြစ်သွားတယ်ဘက်ထရီစားမှာဘက်ထရီပိုင်းမှာပို့ပြီးတော့ဒီ display ကဘက်ထရီစားနည်းနည်းပို့ပြီးတက်တာသွားလိမ့်မယ်နောက်တစ်ခုကအဓိကပြောင်းလဲသွားတဲ့အချက်ကိုပြောပါဆိုလို့ရှိရင်တော့Flip 3မှာ3400 mAh ရှိတဲ့ဘက်ထရီကိုသုံးမိထားတယ် Flip 4မှာတော့3900 mAh ရှိတဲ့ဘက်ထရီကိုသုံးမိထားတယ်ဆိုတော့ဘက်ထရီ life မှာပို့ပြီးတော့တိုးတက်လာလိမ့်မယ်ဘယ်လောက်ထိတိုးတက်လာမလဲဆိုတော့ကျွန်တော် full မှာပဲသိရမှာပါ charging ကတော့အပြောင်းလဲမရှိဘူး25ကိုပဲအရင် Flip 3တော့သုံးမိထား charging speed အတိုင်းပဲဆက်ပြီးတော့သွားနေဦးမှာပေါ့ဆိုတော့ camera ဘိုင်းမှာဆိုလို့ရှိရင်ကျွန်တော်စိုင်းရိုက်ကြည့်လာတော့ပေါ့နော်အခု portrait ဘိုင်းတွေမှာတော်တော်လေးကိုမိုက်လာတယ် HD detection တွေရနောက်ပြီးတော့ဒီနောက်က 4K effect တွေရပေါ့နော်အဲ့ဒီက Flip 3ထက်စားလို့ရှိရင်အများကြီးဟိုမှာပို့ပြီးတော့တိုးတက်လာတယ်ဆိုတော့ chipset ဘိုင်းမှာတော့အားလုံးသိပြီးသားဖြစ်တယ်ဆိုတော့ Snapdragon 8 Plus Gen 1ကိုသုံးမိထားတယ်ဆိုတော့အပူကတော့ဘယ်လိုလာမလဲတော့မသိဘူးပေါ့နော်ဆိုတော့8 Plus Gen 1က8 Gen 1ထက်စားလို့ရှိရင်တော့အပူဘိုင်းမှာပို့ပြီးတော့ improve ဖြစ်လာလိမ့်မယ်ဘာဖြစ်လို့လဲဆိုတော့သူက4 nanometer process နဲ့ဖြစ်သွားလို့ပါဆိုတော့ display မှာနောက်ထပ်ပြောင်းလဲသွားတဲ့တစ်ချက်ကတော့သူ့ရဲ့အရှိဘက်က cover screen လေးပေါ့နော် cover screen က Flip 3ရဲ့ cover screen ထက်နည်းနည်းလေး size ကပိုကြီးသွားတယ်ပြီးတော့သူ့မှာပါလာတဲ့ animation လေးတွေနောက်ဒီ clock ဒီ widget လေးပါလေးရစားပေါ့နော်ပို့ပြီးတော့ပိုလှအောင်တယ်သူရဲ့ hinge ကတော့4မှာတော့ပို့ပြီးတော့သေးသွားတယ်ဒါပေမဲ့ Flip ရဲ့ hinge ကတော့ဒီ Flip 3 တိုင်းမျိုးเนาะဘာမှတိတ်ပြီးပြောင်းလဲရတော့မရှိဘူးဒါပေမဲ့ဒီ layer crease ကတော့ Flip 3နဲ့4 3ထက်စားလို့ရှိရင်သူရဲ့ crease လေးရနည်းနည်းလေးပို့ပြီးတော့မြင်ရရင်တော့မသိတာတော့ဘူးအဲ့တခုတော့ရှိတယ်ဆိုတော့ကျွန်တော်ခုနပြောခဲ့သလိုပေါ့နော်ဒီ Flip တွေ4တွေရဲ့4တွေရဲ့ innovative လုပ်ခဲ့တဲ့အချိန်ကပြီးသွားပြီဆိုတော့အခုချိန်ကသူတို့ဆက်ပြီးတော့ improve လုပ်ရမယ့်အချိန်ပေါ့နော် Samsung ကဒီ Flip 4နဲ့ 4 ကိုပြောမယ်ဆိုလို့ရှိရင် design ပိုင်း changes အရင်ကြီးမလုပ်ထားဘူးဒါပေမဲ့သူတို့ရဲ့ durability နဲ့ build quality ရောအများကြီး improve လုပ်ပေးထားတာတွေ့ရတယ်ဆိုတော့ 4 မှာတော့အဓိကပြောင်းလဲသွားတဲ့ချက်ကတော့ဘေးနာ hinge ပေါ့နော်သူရဲ့ပတ်တာကတော့အရှိကနေကြည့်မယ်ဆိုလို့ရှိရင်4 3ထက်စားလို့ရှိရင်တော့သူအများကြီးပိုသေးသွားတယ်လက်ထဲမှာကန်ရလဲပိုပြီးတော့ကျစ်သွားတယ်ဆိုတော့ဒါကတော့အဓိကပြောင်းလဲသွားတဲ့ချက်ပေါ့နော်ဆိုတော့ camera မှာဆိုလို့ရှိရင်လည်းဆိုတော့ main camera ကို50 megapixel high resolution သုံးပေးလာပြီဆိုတော့ flip နဲ့ 4 3လို့မဟုတ်တော့ဘဲနဲ့12 megapixel ပဲမဟုတ်တော့ဘဲနဲ့သူမှာ main က50 megapixel OIS နဲ့ပါလာပြီဆိုတော့ဒါဗီဒီယိုရိုက်မယ်ဆိုလို့ရှိရင်လည်း 8K ကို24 fps နဲ့အမြင့်ဆုံးရိုက်လို့ရမယ်ဆိုတော့ display မှာတော့နှစ်ခုလုံးအဓိကကွာခြားသွားတဲ့ချက်ကတော့120Hz ကိုပဲLTPO နဲ့ဖြစ်တဲ့အတွက်1ကနေပြီးတော့သူသုံးနေတဲ့ app ပေါ်လိုက်ပြီးတော့1ကနေ 120Hz ထိပြောင်းပေးမယ်refresh rate တော့ပါလာပြီเนาะဆိုတော့ဒီကောင်ကပြောမယ်ဆိုလို့ရှိရင်ဒီ foldable ဖြစ်တဲ့ဘက်ထရီအရန်စားတဲ့ကောင်တွေအတွက်တအားလိုတဲ့ feature လို့ပြောလို့ရတယ်ဆိုတော့ဘက်ထရီမှာဆိုလို့ရှိရင်တော့နှလုံးစလုံးကဘက်ထရီရပို့ပြီးတော့ improve ဖြစ်လာတယ်အဓိကတော့သူ့ရဲ့ဒီ chipset ကြောင့်ပေါ့နော်8 Plus Gen 1က4 nanometer process ဖြစ်တဲ့အတွက်ဘက်ထရီစားတာပို့ပြီးတော့တက်တာသွားတယ်ဆိုတော့ဘက်ထရီပမာဏတော့မပြောင်းလဲဘူး4 3မှာတော့သုံးမိထားတဲ့ဘက်ထရီပမာဏကိုပဲပြန်ပြီးတော့သုံးမိထားတယ်ဆိုတော့ charging speed လည်းထုံးကြီးလောက်အောင်ပေါ့နော်ဆိုတော့ battery ဘိုင်းမှာတော့4 3ထက်စားလို့ရှိရင်ဒီကောင်အားတော့နည်းနည်းတော့ပိုပြီးတော့ခံမယ်လို့တော့မျှော်လင့်ရရပါတော့ဆိုတော့ hinge ကနည်းနည်းပိုဒီလိုမျိုးထောင်ကြည့်လိုက်မယ်ဆိုလို့ရှိရင်နည်းနည်းပိုသေးသွားဖြစ်တဲ့အတွက်ဖုန်းကလက်ထက်မှာကန်ရလဲပိုပြီးတော့ power လို့ခံစားရတယ်ဆိုတော့သူ့ရဲ့ဒီအရှိက in display camera ကတော့ကျွန်တော်တို့4 3မှာမြင်ခဲ့ရတဲ့ဟာထက်စားလို့ရှိရင်နည်းနည်းလေးတော့ပိုပြီးတော့ပျောက်သွားတယ်လို့ပြောလို့ရပါတော့ဆိုတော့ဘာလို့လဲဆိုတော့ဒီ 4 3မှာတော့ဒီ camera တွေကနည်းနည်းလေး pixelated ဖြစ်နေတာလေးနည်းနည်းလေးသိတာဖြစ်တဲ့အတွက်ဆိုတော့ဒီမှာတော့သူ့ရဲ့ဒီ camera တော့ display မှာလုံးဝတသားလေးဖြစ်သွားပြီလို့ပြောလို့ရတယ်ဒါ
ဒါပေမဲ့black background မှာကြည့်မယ်ဆိုလို့ရှိရင်တော့နည်းနည်းလေးပေါ်နေသေးတယ်ဆိုတော့4ကဒီ4-3နဲ့ရှင်ပြီးချထားမယ်ဆိုလို့ရှိရင်တော့အရင်မသိတာလို့ထင်တယ်ကင်ကြည့်လိုက်တဲ့ခါမှာသူဒီ bezel တွေကဗာတွေကဒီ4-3ကစားလို့ရှိရင်အများကြီးပို့ပြီးပါသွားတယ်ဒါထက်မှလည်းကန်က4ပြီးတော့ချစ်လစ်လေးနဲ့ဒီအဓိကဒီ hinge ကပိုပါသွားတာဖြစ်တဲ့အတွက်ဒါထက်မှပို grip ကောင်းသွားတယ်ဆိုတော့ chipset ကတော့နှလုံးစလုံးမှာ Snapdragon 8+ Gen 1ကိုသုံးမိထားတယ်4 nanometer process နဲ့ဆိုတော့ RAM ကတော့ကျွန်တော်ထင် 8GB နဲ့ပဲဖြစ်မယ်အခုသုံးနေအလုံးအောင်ဆိုတော့အခု foldable ရဲ့အထူးသဖြင့် Samsung ရဲ့ foldable ရောနော် Samsung innovative လုပ်ခဲ့တဲ့အချိန်နဲ့ပြီးသွားပြီဆိုတော့အခုအချိန်ကတော့သူတို့ရဲ့ဒီ foldable တွေကိုဆက်ပြီးတော့ပို့ပြီးတော့ကောင်းအောင်တဖြည်းဖြည်းနဲ့ improve လုပ်တဲ့အချိန်ရောက်နေပြီပေါ့နော်ဆိုတော့ series ကလည်း4ကိုရောက်လာပြီဖြစ်တဲ့အတွက်တဖြည်းဖြည်းနဲ့တော့ပထမဆုံးထွက်ခဲ့တော့က4မှာမကောင်းခဲ့တဲ့အချက်လေးလိုအပ်နေတဲ့အချက်လေးကတဖြည်းဖြည်းနဲ့အနာသက်လေးချောလာပြီဖြစ်တဲ့အတွက်နောက်ဆုံးမှာတော်တော်လေးကိုမှ durable ဖြစ်ပြီးတော့တော်တော်လေး reliable ဖြစ်တဲ့ foldable တွေကို Samsung လုပ်နေပြီဖြစ်ပါတယ်ဆိုတော့ဒီဖုန်းတွေကိုဝယ်ဖို့အတွက်ကတော့ကျွန်တော် pre-order ဒီ global event ပြီးသွားတဲ့အချိန်မှာနောက်နေ့မှာလည်းစပြီးတော့ pre-order လုပ်လို့ရပြီဆိုတော့ဖုန်းတွေကိုကျွန်တော်ဒီ August လမကုန်ခင်မှာပဲpre-order လုပ်ထားတဲ့ဖုန်းတွေထုတ်လို့ရပြီပေါ့နော်ဆိုတော့အဲ့အပြင်မှာဒီ 4 နဲ့ Flip 4ကိုဝယ်ချင်တဲ့သူတွေအတွက်အခုကိုကတခြား Samsung ဖုန်းဖြစ်ဖြစ်တခြား iPhone တို့ Huawei ဖြစ်ကိုင်နေဆိုလို့ရှိရင်လည်း trade-in program တွေပြီးတော့ဒီဖုန်းတွေကိုကိုယ့်ရဲ့ဖုန်းကိုတန်ဖိုးဖြတ်ပြီးတော့ကျန်တဲ့ပတ်စံကိုတက်ဆိုင်ပြီးတော့ထပ်ပြီးတော့ဝယ်လို့ရပါသေးတယ်ဆိုတော့ဗီဒီယိုလေးကိုအားလုံးပဲဆုံးထိကြည့်ပြီးတော့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ချုံလို့ပါအားလုံးပဲ